ပေါင်တရာကျော်တိုင်းတရှိနေတဲ့ student အမှတ်တဆိုင် Electrolux ။ Yeah. Thank you. အင်၀ရာကြောင့်မီးစားအားတက်တာပြီး I feel function ပါဝင်တဲ့ Electrolux aircon ။ဒီမှာတော့လူနေမှုဘဝစီတို့ Electrolux ကိုတုံးကြစို့။အမျိုးမျိုးနဲ့နဲ့ရှိအိမ်သုံး electronic ဆိုင်တိုင်းမှာဝယ်ယူရရှိနိုင်မှာပါရှင်။ တူရီယာသတင်းကအမြောက်ကိုရီးယားလေကိုဗစ် -19 ကာကွယ်ဆေးတီထွင်နေတဲ့သတင်းမှာကိုဗစ် -19 ကာကွယ်ကောက်ကွပ်ဆေးတမျိုးသူတေသနာပြုတီထွင်နေကြောင်းမြောက်ကိုရီးယားကအတည်ပြုခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကောင်ကမြောက်ကိုရီးယားအစိုးရရဲ့ပြည်ပနဲ့နှိပညာကော်မရှင်ဝက်ဘ်ဆိုက်မှာကာကွယ်ဆေးတီထွင်ဖို့ကြိုးစားနေတဲ့အကြောင်းကိုရေးသားဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားကလှည့်ဝက်ပြီးအတိအယခက်တဲ့နိုင်ငံတခုဖြစ်သလိုဆေးတူတေသနနှိပညာထွန်းကားမှုအတိုင်းအတာကိုလည်း ခံမှန်းမလို့လွယ်ကိုပါဘူးဒါကြောင့် COVID-19 ကပ်ရောဂါအတွက်ကာကွယ်စည်းတီထွင်နိုင်တဲ့အစွမ်းအစမျိုးအမှန်တကယ်ရှိမရှိမိကွန်းတွေထွက်ပေါ်လာပါရဲပြီးတော့မြတ်ကိုရီးယားမှာ COVID-19 ကပ်ရောဂါကုသမှုတွေရှိနေပြီလို့လည်းအစိုးရကလုံးဝမကျေညာသေးပါဘူးတောင်ကိုရီးယားကနိုင်ငံရင်းလေးလာသူတချို့ကတော့မြတ်ကိုရီးယားရဲ့အခြေညာချက်ဟာပြည်သူတွေကိုစိတ်တက်မြင့်တင်ပေးဖို့၀ါရအားဖြ ན་ တတ်တတ်ဖြစ်လိမ့်မယ်လို့တုံ့သက်ကြပါရဲမြတ်ကိုရီးယားရဲ့အခြေညာချက်အယနိုင်ငံရဲ့အစစ်သိပံအကယ်ဒမီကလူခန္ဓာကိုယ်ကဆဲရီကို coronavirus ဝင်ရောက်ချိန်မှာခြေဖြတ်နိုင်တဲ့ insain တမျိုးကိုကာကွယ်ဆေးဖြစ် t-twin ထုတ်လုပ်ဖို့ကြိုးစားနေတဲ့အကြောင်းသိရပါဗျ။ covid-19 ရောဂါဖြစ်ပွားစေတဲ့ sars-cov-2 coronavirus ရဲ့မျက်နှာပြင်ပေါ်ကအချွန်အတက်တွေရဲ့ protein မျိုးဗီဇ cell ကိုခြေခံပြီးတော့ကာကွယ်ဆေး t-twin နေတာလို့လည်းအဲ့ဒီဂျင်ညာချက်မှဖော်ပြထားပါဗျ။မြောက်ကိုရီးယားကအနှစ်ဆန်းပိုင်းမှာ indigenous တယုတ်နိုင်ငံကိုမဟုတ်ပြပြီးရောဂါကူးစက်မှုတွေစတင်လာခြင်းကလေးကနယ်စပ်တွေကိုပိတ်လိုက်သလိုအသွွာလာကန့်သက်တဲ့အစီအမံတွေတင်းတင်းကြပ်ကြပ်တပ်မှတ်ခဲ့ပါဗျ။ အဆိုရကပြည်တွင်းမှာယောဂကုသတဲ့လုံးဝမရှိသေးဘူးလို့ပြောကြားထားပေမဲ့ဒီအဆိုပေါ်နိုင်ငံတကာလေ့လာသူတွေကတော့တဏ္ဍာရရှိနေကြပါတယ်။လက်ရှိချိန်ဒီကဘာပေါ်မှာ COVID-19 ကပ်ကွယ်ဆေးဖော်ဆပ်ဖို့စူးစမ်းနေတဲ့ဆေးတုတွေကအဖွဲအစည်းပေါင်း100ကျော်ရှိတယ်လို့လည်းသိရပါတယ်။